အားလုံးပဲမင်္ဂလာပါခင်ဗျာအသံစာအုပ် YouTube Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူဟန်ငိမ့်အောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဖတ်ပြပေးမယ့်ဝတ္ထုလေးကတော့ဆရာမင်းလူရဲ့ရေမောခြင်းပေါင်းချုပ်စာအုပ်ထဲကပျော်မဆုံးမမဆုံးဘောလုံးကစားကြသည်ဆိုတဲ့ဝတ္ထုလေးဖြစ်ပါတယ်စာချစ်သူများအားလုံးနားတော်တာဆင်ပေးကြပါခင်ဗျာပျော်မဆုံးမမဆုံးဘောလုံးကစားကြသည်ထိုဘောလုံးပွဲအကြောင်းကိုပြောလျင်ဆရာကုသရည်တော်ဝစီကိုင်းဝတ္ထုများကိုပြည့်၍တတိယချပေးလိမ့်မည်ဝစီကိုင်းဆိုသည်မှာဝီစီကောခရာကိုကိုင်းသူဟုဆိုလိုပါသည်တောရွာချို့တွင်ဒိုင်းလူကြီးကိုဝစီကိုင်းဟုခေါ်ကြလေသည်ဝိစုံမရှိသဖြင့်တစ်ဖက်သေးမှဘောလုံးသမားကိုတွင်ထုံးတုပ်ထားရပုံပြစ်တံဘောကိုရန်ကားဟုခေါ်ပုံပင်နေတီကိုပိနေတီဟုခေါ်ပုံနောက်တန်းလူဖူဘက်ကိုဖုတ်တဘက်ဟုခေါ်ပုံဘောလုံးကစားရာတွင်ဒိုင်းလူကြီးကိုကင်ဖို့ဝီစီမရှိသဖြင့်ခွေးမတကောင်ကိုကြိုးကြည့်ပြီးဒုံနှင့်ရိုက်ပုံခွေးမကရိုက်ခံရသဖြင့်ကင်ဟုအော်ခြင်းကိုဒိုင်းလူကြီးခရတန်ဖြင့်တတ်မှတ်ထားပုံစသည်ဖြင့်ဟိုးယခင်ခေတ်ကတောရွာများမှဘောလုံးပွဲများကြောင်းရေးသားထားခြင်းဖြစ်လေသည်ယခုတင်ပြမိဘောလုံးပွဲကြီးတီကားဆိုလျင်ဒါရင်ကောက်ရက်ွက်ဘောလုံးအသင်းအစည်းအဝေးကိုရက်ွက်ရုံကမှကျင်းပသည်ရက်ွက်ရုံသည်ညဘက်ကြမှပွင့်သည့်ဖြင့်ညလေပိုင်းနေရာအာနေသည်ထို့ကြောင့်ထိုနေရာတွင်အစည်းအဝေးကျင်းပကြခြင်းဖြစ်၏တက်ရောက်ကြသူများမှရက်ွက်အားကစားကော်မတီဝင်များဘောလုံးသမားများနှင့်ရက်ွက်ထဲမှအားကစားဝါသနာပါသောလူကြီးနှစ်ယောက်သုံးယောက်တို့ဖြစ်ကြသည်အစီအဝေးဆိုတော့လေတကယ့်အစီအဝေးကြီးများလို့စနစ်တကျနေရာယူထားကြသည်တော့မဟုတ်စပွဲရှိတလုံးကိုအလဲမှချထားပြီးကလတ်ထိုင်ဒီပေါ်မှာအစင်းသင့်တယ်လို့ဝိုင်းထိုင်နေကြခြင်းပင်ဖြစ်၏နေရာများသူတွေကတော့မတ်တရက်သူရဲ့စပွဲပေါ်မှာတင်ပလွဲမိသူကမင်းကဲလူဆုံးပြီလားအစီအဝေးစားကြရအောင်ဘောလုံးအသင်းအုပ်ချုပ်သူကိုကြီးငွေကပြောလိုက်သည်ဟိုကောင်မြောက်သေးဘူးမောင်ဝလေဟာတဲခတ်တဲ့ကောင်တီတီချာချာမှားထားရတာနဲ့သူမရှိလေဘာဖြစ်လဲရှိတဲ့လူနဲ့ပဲစားကြတာပေါ့ဟုတ်တယောက်ကပြောသည်ကိုကြီးငွေကမဖြစ်သေးဘူးလေဒီကောင်ကအသည့်အတွက်အားကိုးရတယ်ဗျသူရှိမှပြောလို့ဖြစ်မှာအတန်ကြာမှမောင်ဝရောက်လာသည်နောက်ကြလိုက်တာကွာမိကိုတီတီချာချာမှားထားတာနဲ့ဘောလုံးအသင်းတောင်းဝင်ကန်စီစဉ်သူကစီး၍အပြင်းတင်လိုက်သည်မောင်ဝကဝိုင်းရည်အတွက်လွတ်ရသေးတယ်ဗျဘောလုံးဘွဲ့အတွက်မှထမင်းကြွေးထိုင်တော့ကောက်တာပေါ့ပြီးတော့ဆိုင်ကဒီအတိုင်းဖြစ်ထားခဲ့လို့ရတာမဟုတ်ဘူးမောင်ဝခက်ဆက်ဆက်ပြောပြသည်မောင်ဝသည်လူဖြောင်းစိတ်သူစကားတိတ်များများမပြောတတ်ဘောလုံးကန်ကောင်းသည်လှင်းလင်းမြန်မြန်ရဲရဲတင်တင်ထိုးပေါက်ကစားတတ်သဖြင့်ရှိတဲ့အတွက်အာကိုရဤတခုပဲရှိသည်လက်မြန်သည်သူကတော့စမလို့သူ့ကိုလားလို့လင်းတော့မလွယ်မောင်ဝစိတ်တူလာချောင်းတည်သည်ဖြင့်အာကစားရေးမှုကဟေးမောင်ဝဒီနေ့ရောင်းကောင်းရလားကွဟုလေးပြီးထူပြီးနှစ်သိမ့်ဖို့ကြိုးစားသည်တို့ရတွင်မောင်ဝကဟာဘေးကလာရောင်းကောင်းပါလေနေကဒီနေ့ကျမှစုပ်ပူလိုက်တာမုံလာဥရီချက်ချင်းချောက်ကက်ကုန်တာပဲမောင်ဝသည်ဈေးရှိမှရာသီဥတုအလိုက်ပေါ်သောဟင်းသီးရွက်များကိုရောင်းချသူဖြစ်သည်ကဲလူဆုံးပြီမို့လားအစီဝေးစားကြရအောင်လူကြီးတယောက်ကစကားစဖြတ်လိုက်သည်အားလုံးငြိမ်းသွား၏ကိုသမားညံစိန်နှင့်ပတီးတို့နှစ်ယောက်သာပြောလက်စအရှိန်မကုန်သည့်သဖြင့်တကုံးနှကုံးဆက်ပြီးရဲနေကြသည်ဘောလုံးအသင်းတောင်းဝင်ခံသူကိုပုမတရက်လိုက်တော့မှမျက်နှာပိုးတက်လိုက်ကြသည်ကိုပုကဒီနေ့စီဝေးလောက်ရတဲ့အကြောင်းကဘာမှမဟုတ်ပါဘူးဥကလာဆိုတော့လူကြီးကကတူးတူးရေယူပြီးဘာမှမဟုတ်ပဲဘာလို့စီဝေးခေါ်ရတယ်လေကွာကိုပုကြောင်အန်းအန်းဖြစ်သွားသည်စကားမစနိုင်သေးပဲအင်းအေးဖြစ်နေပြီးမှဟိုဥစ္စာအဲဘာမှမဟုတ်ဘူးရေလို့တော့မဟုတ်ပါဘူးဟုတ်ပါတယ်ထို့နောက်ဘာဆက်ပြောရမှမသိရှက်လေရှက်သွားသဖြင့်စပွဲပေါ်မှာစီပြင်းလိုက်တူကိုရောင်ရမ်းကောက်ကန်လိုက်မိသည်
Poso da yi. Higo, era nga si bi le kwa. Ukala ga pyo lai pyan yi. Kupu le, ho, hoke, u le nya tauk chen ma la lu. So pi si bi le ko lan pe yi. Ukala ga sak ne swe yu lai di. Ukala di bo long wa da na o phit di. Kau swe sat thong da da phin ngwe yi chi yi taung tin di. Yak kwat ta yi na yi kai sa twin aku anyi pe di. Bolong atin dwa le, ngwe chi thak pan di. Thu chao, yak kwat the twin o da nyang di. Mathin li mathin da lo, so pyo da da phin lan ja di. Aga za yi mu ka achi anyi ko win thain lai di. Matat tha ya pi. ဒီနေ့အစည်းအဝေးခေါ်တဲ့အကြောင်းကတော့ကျုပ်တို့ရက်ကွက်ဘောလုံးသင်းအောင်မြင်မှုရရှိရေးအတွက်ပါပဲ။ကစားကြတဲ့အခါမှာအကစားစိတ်တဲ့အပြေးဝါနဲ့ရှင်ပြိုင်မှုကိုရက်ကွက်ရဲ့ဂုံတိတ်ခါကိုထိမ့်သိမ့်ကြဖို့အရေးကြီးပါတယ်။ဒါပါပဲ။ကဲကိုကြီးငွေပြောရရှိတာဆက်ပြောပါ။ကိုပုတီရောင်ပြီးမတ်တက်ရက်နေခဲ့ရမှတတိယသွားပြီး"အီးဟုတ်ပါတယ်"ဆိုပြီးထိုင်ချလိုက်သည်။အသင်းအုပ်ချုပ်သူကိုကြီးငွေထရက်လိုက်၏။သူကအသာလက်လက်ကပ်ဖိုင်ဖိုင်ဇပင်းပပကိုတက်တက်ရရပြစ်ထားသည်ဂျီကျူရှက်အင်ကြီးနန့်တာယံကိုဝှက်ထားသဖြင့်တာနာခံညာနေသည်ဒီလိုရှိပါတယ်ခုနကအာသာရင်မူကြီးပြောသွားသလိုပါပဲကျွန်တော်တို့ဘောလုံးသင်းအောင်မြင်မှုအတွက်ပါပဲဒီလိုအောင်မြင်မှုရမှာအာကစားရီနေနဲ့အစွမ်းကုန်ကြိုးစားဖို့လိုအပ်တယ်လို့ယမီရဖများကလည်းတက်နေသည်မြပံမိုးကိုလိုအပ်ပါတယ်တမဝရမအသင်းကလည်းထောက်ပံ့မယ်လို့တီးရပြပါပြီအေးလေကွာငါလဲဘောလုံးကန်အညီအတွက်တာဝန်ယူပြီးသားမို့လားဥကလာကဝင်ပြောသည်ဟုတ်ပါတယ်ဦးလေးကိုယုံကြည်စိတ်ချပြီးသားပါကိုကြီးငွေကဤသို့ဆိုလိုက်သဖြင့်တခြားလူကြီးတွေကိုတော့မယုံကြည်သလိုဖြစ်သွားသည်စားတောက်ဆိုင်ပန်းရှင်လူကြီးနှင့်စက်မှုလုပ်ငန်းလုပ်သောအဖိုးကြီးတို့လှုပ်လှုပ်ရှားရှားဖြစ်သွား၏စားတောက်ဆိုင်လူကြီးကဦးလေးတို့လဲတက်နေသလောက်ကူညီကြပါတယ်ကွာဟာဟုတ်ပါတယ်ဒါကြောင့်အားလုံးကိုကျေးဇူးတင်ကြောင်းဒီနေရာကနေပြောကြားလိုပါတယ်ခင်ဗျာကိုကြီးငွေကတကယ့်အစည်းအဝေးကြီးမှာပြောသည့်လေးတန်းမျိုးဖြင့်ပြောလိုက်ရဥကလာကလည်းစိတ်ချင်ပေါက်လာသဖြင့်ဒီနေရာကနေမပြောလို့မင်းကလမ်းထိပ်ကနေသွားပြောချင်သေးတယ်လားဟုတ်ဘူးတော်တော်လိုက်ပြန်သည်ကိုကြီးငွေဘာများပြောချင်ရှိသေးလဲအခါသာရေမှုကစကားဝင်တောက်ပေးလိုက်ရ၏ကိုကြီးငွေသည်တည့်ရပြီးသားသပင်ကိုတက်လိုက်ပြီးဟုတ်ကဲ့ဒီလိုရှိပါတယ်လာမယ့်တနင်္ဂနွေနေ့မှာကစားရမယ့်ဘောလုံးပွဲဟာဆိုလို့ရှိရင်ကျွန်တော်တို့အသင်းအတွက်အတော်ပဲရည်ကြည်ပါတယ်ဒီပွဲဟာကျွန်တော်တို့အသင်းရဲ့ပွဲဦးထက်ဖြစ်တယ်လို့ကစားရမယ့်တစ်ဖက်အသင်းကလည်းထားဝင်ပွဲရက်ကွက်အသင်းဖြစ်တဲ့အတွက်ပိုးပြီးရည်ကြည်ပါတယ်ဒါကိုတော့ရှင်းပြစရာမလိုတော့ပါဘူးဒီပွဲကိုအနိုင်ကစားမှဖြစ်ပါလိမ့်မယ်အားလုံးကတဘောတူစွာကောင်းငြိမ်ကြ၏ကစားတဲ့နေရာမှာလည်းဘောလုံးပညာနဲ့သာအနိုင်ယူဖို့ဖြစ်ပါတယ်လူချတာတို့ရန်ဖြစ်တာတို့မဖြစ်သေးချင်ဘူးသူတို့ကစချိုင်ရောဟုတ်မဝကမေးလိုက်သည်အေးသူတို့ကစချိုင်တော့တီးခံပြီးကစားကြပေါ့ကွာအထူးသဖြင့်မင်းစိတ်ကိုထိမမဝမင်းကစိတ်ဆက်တယ်အိုးကျွန်တော်ကတော့သူချကိုချပဲမဝကခွန်းတုတ်ပြန်လိုက်သည်အကစားရေးမှုကဟေ့ကောမဝလူကြီးကပြုံးနေတာပြီးကောင်းကောင်းနားထောင်မှာပေါ့ဟုတ်ပြောလိုက်မှမောင်ဝငြိမ်သွားသည်ကိုကြီးငွေကဆက်လက်၍နောက်တစ်ခုရှိသေးတယ်ဟိုဖက်ရက်ကွက်ကကောင်တွေကတိတ်ညံ့များတယ်ကျွန်တော်တို့စီကဘောလုံးသမားတွေကိုလက်ထုတ်ပြီးစီယုံရင်စီယုံမှာအဲ့ဒီလိုစီယုံရင်သူတို့ပေးတာကျွေးတာလက်မခံကြဖို့ဘောလုံးသမားတွေကတတိထားကြပါဥကလာကဟုတ်တယ်မင်းတို့ခောက်ဆွဲစားခြင်းရင်ငါဆက်ကွာထက်တဲ့ခောက်ဆွဲကျက်တော့စားသူများကျွေးတာစိုင်းတော့တီးပြီးသားမတော့ဟုတ်ထောက်ကန်ပြောဆိုတဲ့ဖြင့်ကိုကြီးငွေကျင်းနေသွား၏ကဲဘောလုံးသမားတွေရောဘာပြောစရာရှိသေးလဲအာကစားရေမှုကမေယာပတိထိုက်လိုက်သည်ကျွန်တော်တကူပြောချင်ပါတယ်အခုလုတ်တဲ့အစည်းအဝေးကတိတ်မပီပြင်းဘူးလို့ထင်ပါတယ်ကိုကြီးငွေမျက်လုံးပြူသွား၏အာကစားရေမှုကမျက်မှောင်ကျုပ်သွားသည်ဥကလာကဖတ်ကြောင်နေဟုကဆက်ဆက်မိသည်ပတိကဖတ်ကြောင်လဲဆိုတော့လက်ဖက်ရည်မတော်သေးလို့ပါပဲသူကကြမှာအလုံးပြုံးစီစီဖြစ်သွားကြသည်ကန့်ကွက်သူမရှိဘောလုံးသမားအလုံးကဟုတ်တယ်ဟုတညီတညွတ်ထဲထောက်ခံကြသည်စက်မှုလုပ်ငန်းရှင်အဖိုးကြီးကကဲပတိမင်းပဲလက်ဖက်ရည်သွားမှာပဲတော့ကြာတဲ့တလောက်ကိုအပြန်ကြရင်ငါဝင်ရှင်းလိုက်မယ်တကယ်တော့ထုံမှုနေသည်ဟ
ဟိုးယခင်ကရွာများဖြစ်တာတည်ရှိခဲ့ခြင်းဖြစ်ပါသည်အခုနောက်ပိုင်းလမ်းပန်းဆက်သွေးရေးကောင်းလာသဖြင့်လူနီအင်ဂျီများပြားလာသည်ဆက်ယုံတေယုံစနေယုံစပေါ်လာသည်ဤသို့ဖြင့်ရွာရီတရွာနှစ်တရွာဆက်လူမတက်ဖြစ်လာ၏ထိုးရွာအစုဝေးသည်မြို့နယ်တစ်ခုဖြစ်လာပြီးရွက်ကွက်များဖြင့်စနစ်တကျပိုင်းခြားထားခဲ့ပြီဖြစ်သည်ရင်းနေရာသည်မြို့နယ်၄မိုင်လောက်သာဝေးသည်အဆက်အသွယ်တိမ်မပြက်လောက်မြို့ထဲသို့လုပ်ငန်းကိစ္စအတွက်သွားသူတွေနေ့စဉ်ရုံးတက်ရုံးစင်းပြုလုပ်သူတွေရှိ၏ထို့ကြောင့်ခေနောက်ကျသည်ဟုမဆိုနိုင်ထို့အတူမြို့ထဲသို့အရောက်ပေါက်နေပြီးကိုယ့်ရဲ့ရွာထဲမှာလောက်ကင်စားတောက်သူတွေလည်းရှိသည်တနည်းအားဖြင့်ကြီးရွာဒလိစရိုက်များမပြောက်သေးဟုဆိုနိုင်သည်အလူတန်းရှိလျင်စူပေါင်းလုပ်ကြသည်နာရီကိစ္စဆိုလျင်ဝိုင်းဝန်းကူညီကြသည်ဝါတွင်ဥပုပ်ရံများတွင်ဖျားချောင်းကန်သွားကြသည်ဥပုပ်နေမနေ့တိုင်းဘွန်နော်လဲ့ဩကြသည်ပြီးတော့ကိုယ့်ရဲ့ကိုယ့်ရွာပေါ်တန်ရောစဉ်အစွဲကြည့်သည်ကိုယ့်ရဲ့ကွက်ထဲသို့တရွာသားကလာကြလျင်မကြိုက်ကိုယ့်ရဲ့ကွက်ထဲကမိန်းကလေးကိုတရက်သားလာရည်လီမကြိုက်။တိုင်းရင်ကောက်ရက်ွက်နဲ့ထာဝန်းပွဲရက်ွက်တို့သည်အရင်ကတရွာတဲ့ဖြစ်သည်။အရှိပိုင်းနဲ့အနောက်ပိုင်းကိုရွာလေလန့်ကပိုင်းခြားထား၏။ထိုးစဉ်ကလေးကအရှိပိုင်းနဲ့အနောက်ပိုင်းသည်အပြိုင်အဆိုင်ဖြစ်ခဲ့သည်။ဖုံးတော်ကြီးကြောင်တချောင်းစီရှိသည်။အရှိပိုင်းမှာရွာဦးစီတီရှိသည်။တင်းချိုင်ကအနောက်ပိုင်းမှာအရှိပိုင်းသားတွေကငါတို့ကဘုရားရိပ်တရားရိပ်မှာနေတာအနောက်ပိုင်းကကောင်တွေကတင်းကျိုင်းမြေမှာနေတဲ့ကောင်တွေရေချမ်းမြေချမ်းမှာနေရတာဟုဆိုလေရှိသည်အနောက်ပိုင်းသားတွေကလည်းအရှေ့ပိုင်းကကောင်တွေကဘာပြောနေနေနောက်ဆုံးတော့လေငါတို့စီကတင်းကျိုင်းမှာပဲလားတည်ကြရတာပါပဲဟုပြန်လေခြေပါတသည်နောက်တစ်ခုကအနောက်ပိုင်းဤမျက်နှာစာတစ်ဖက်သည်လမ်းမကြီးဘက်မျက်နှာမူထားသည်ထို့ကြောင့်အကွက်အကွင်းကျသည်စီးပွားရေးအချက်ချာကျသည်တို့ဖြစ်၍ပူပီကြွယ်ဝချသည်ဒါကိုအရှိပိုင်းသားတွေကစီးပွားရေးတောင်ကျန်သူတွေဝိသမလောဘသားတွေဟုဆိုသည်အနောက်ပိုင်းသားတွေကလည်းအရှိပိုင်းသားတွေကိုလက်လုတ်လက်စားတွေဟုဆိုတတ်ကြသည်မြို့နယ်ဖြစ်လာတော့ခါအရှိပိုင်းကဒါရင်ကောက်ရက်ွက်အနောက်ပိုင်းကထာဝန်းဘေးရက်ွက်ဟုအမည်တွင်သွားသည်ခေပြောင်းလာသဖြင့်တရက်ွက်နှစ်တရက်ွက်ကူလူဆက်ဆံမှုညီနိုင်ဆောင်ရွက်မှုများရှိလာသည်ဒါကတပိုင်းအရင်တုန်းကအစွဲလန်ကလေးတွေကတော့အထိုက်အလျောက်ကျန်းနေတုန်းဖြစ်သည်ဘောလုံးပွဲကိစ္စဆိုတော့ပိုးပြီးအစွဲကြည့်သည်မနိုင်နိုင်အောင်ကန့်ကြမိမှတည်ကြ၏တည်ကြတဲ့လွန်ခဲ့သောတလလောက်ကပြဿနာတစ်ခုဖြစ်ခဲ့ကြသည်ထာဝန်းပွဲရက်ွက်ထဲမှကောင်မာလေးတက်ကိုဓာရင်ကောက်ရက်ွက်ထဲကကြော်ကုန်းကခိုးပြီးသည်ထာဝင်းမဲသားတို့ဆွိဆွိခုံသွား၏ထိုကောင်မလေးသည်ထာဝင်းမဲရက်ကထဲကအချောအလာတွေတွင်ပါသည်ပြီးတော့ကောင်မလေးမိဘတွေကရက်ကွက်၏မျက်နှာပုံတွေကြော်ကွန်းကမျက်နှာတုပ်ပေါ်ဝါဆေယုံကအလုတမားကလေးဘလို့မှသဘောမတူနိုင်ခိုးပြီးပြီဆိုတော့ကကြော်ကွန်းအိမ်ကိုကောင်မလေးမိဘများကလာရှာသည်မတွေ့သူတို့ကြီးလာရှာကြသည်မဟုတ်နောက်လိုက်နောက်ပါလေးငါးဆယ်ယောက်နဲ့အင်အားပြသည့်သဘောဖြစ်သည်သူတို့ထဲမှတယောက်ကကြော်ကွန်းတို့ဒီရွက်ကထဲမှပင်ပုံအောင်နေရမည်ဟုဆိုသည်အဖြစ်နိုင်ဆုံးကကြော်ကွန်း၏အရင်းနှီးဆုံးတငယ်ချင်းမောင်ဝ၏အိမ်မောင်ဝအိမ်တို့သွားကြသည်မောင်ဝကအိမ်အပေါက်ဝမှပိတ်ရနေသည်အိမ်နှင့်ဝန်မခံတာဝန်ရှိသူတွေကသွားခေါ်ရသည်ထိုခါမှအိမ်နှင့်ဝန်ရှာခွင့်ရသည်ကြော်ကွန်းတို့နေရာကိုတွေ့သည်ပြန်ခေါ်သည်ကောင်မလေးကမလိုက်ကောင်လာလေးအဖေကအတင်းဆွဲခေါ်မိပြုသည်မောင်ဝကဟန့်တားလိုက်သည်တပတ်ကကြံ့ဖက်လျင်သူ့အနေနဲ့လက်ပိုက်ကြည့်နေမိမဟုတ်ကြောင်းတတိပေးလိုက်သည်မောင်ဝဖြစ်သောကြောင့်နည်းနည်းပြုံးသွားကြသည်နှစ်ဖက်သောရှိတွင်ကောင်မလေးကိုစစ်မိသည်ကောင်မလေးကမိမိသဘောတူလိုလိုက်တာပါဟုဖြေသည်ကောင်မလေးမိဘများကအကြက်ရိုက်နေကြ၏ကောင်မလေးအမိကသူ့သမီးသည်အသက်မပြေသေးပါဟုဆိုသည်ကောင်မလေးမှတ်ပုံတင်ကိုစစ်ဆေးကြသည်မှန်၏ကောင်မလေးကအသက်မပြေသေးလာပိုင်းလောက်လိုနေသည်ကောင်မလေးကိုမိဘများကပြန်ခေါ်ခွင့်ရသွားသည်ကြော်ကုန်းကလုံးဝပြန်မထက်နိုင်ဆိုပြီး
ထချင်သည်မောင်ဝါကကြော့ကွန့်ပေးမှရလျက်ဟိုဘက်ကပါလာသောသူတွေကကောင်မာလေးကိုဝင်လူဖို့ကြိုးစားသည်ဒုတ်တပြက်ဓာတ်တပြက်ဖြစ်လို့နီကြော့ကွန့်နဲ့မောင်ဝါကိုထိန်းလိုက်ရသည်ကောင်မာလေးကအသက်မပြေသည့်သဖြင့်ဟိုဘက်ကတရားဆွဲလျင်ရသည်အခုလောက်နဲ့ပြေးသွားတာတော်သေးသည်ဟုတတိပေးရသည်နောက်တော့ပြေးလေအောင်ဆောင်ရွက်ပေးမည်ဟုနှစ်သိမ့်ရသည်ဤသို့ဖြင့်ကောင်မာလေးပြန်ပါသွားသည်ထိုကိစ္စကိုနှစ်ဖက်သောတာဝန်ရှိသူများကတဆင့်ပြေးလေအောင်ညှိနှိုင်းကြတော့လဲမအောင်မြင်သည်ရင်းတူသောအချိန်တွင်မြို့နယ်တွင်ဘောလုံးပွဲ၌ထိုရက်ကွက်နှစ်ခုရှင်ပြိုင်ကစားဖို့ဖြစ်လာတော့ခါရင်းဘောလုံးပွဲသည်အကြိတ်အနေပွဲကြီးပွဲကောင်းဖြစ်မိကတေးကြသလောက်ရှိပေတော့သည်တိုင်ရင်ကောင်ရက်ကွက်ဘောလုံးသင်းလေးကျင်ကန်းစင်နေသည်သူရိရက်ကွက်မှာထာဝင်းပဲရက်ကွက်သင်းလို့ကိုပိုင်ဘောလုံးကမရှိထာဝင်းပဲရက်ကွက်တင်၌ကွက်လက်ကလေးတစ်ခုရှိနေသဖြင့်ဘောလုံးလေးကျင်ဖို့အစဉ်ပြေသည်သူတို့တိုင်ရင်ကောင်ရက်ကွက်ကတော့အိမ်တွင်ကြက်ညက်နေသဖြင့်ဘောလုံးကွင်းအတွက်နေရာမရှိထို့ကြောင့်သူတို့ရက်ကွက်နောက်ရှိလေကွင်းထဲမှာကြွားလေးကျင်ရသည်လေကွင်းမြေမှာညင်ညင်ညာညာမရှိမိုးဦးကြားဆိုတော့ဘက်ကလည်းပေါက်နေသည်သည်ဒါကိုပင်အကောင့်ဘက်ကလှည့်တွေးလို့ရသည်သည်သူတို့တကယ်ခံရမည်ကွင်းကြီးသည်လည်းတိတ်တော်ကောင်းလာသည်မဟုတ်မိုးတဲတဲရွာလိုက်ပြီဆိုလျင်ကွင်းထဲမှာရေဒီဝပီးဘွက်ထလာသည်ထိုကံမှု၌တော်ယုံတန်ယုံဘလုံးသမားယုံပူမလွဲအခုလိုလေကွင်းထဲကဘွက်တော်ထဲမှာလေးကျင်ထားသူများဖို့တပန်းတာနိုင်သည်ကဲဒီနေ့တော့တော်တော့ပြီဟေးမနဲ့ပြန်ကန်ရတော့မှဆိုတော့တိတ်ပင်မလို့မဖြစ်ဘူးချီကုံသွားလိမ့်မယ်ဘောလုံးသမားများနားလိုက်ကြသည်ဒီလိုကြောင်းကွာမနဲ့ပြန်ပွဲအတွက်ကစားခွက်တွေပြော့ပြမယ်ကိုကြီးငွေကညီးပြောင်းပြောင်းတနည်းအားတွင်ဘောလုံးသမားများကိုစုပြီးလက်ချပေးသည်ညီကြီးပေါ်တွင်ဒုံးနှစ်ချစ်ပြီးကစားခွက်တွေပြသည်ဝင်းကစားတဲ့လူရဲ့အလေတန်းလူရဲ့နောက်တန်းဆုံလူရဲ့သုံးယောက်တွဲပြီးအကွက်ပေါ်ကစားသွားမယ်triangle ကစားကွက်လို့ခေါ်တယ်ဘောလုံးသမားများမှာနားသာထောင်နေရသည်စိတ်ဝင်စားကြကစားကွက်တွေဘာတွေသူတို့သိနေမလဲသူတို့ကတော့သူတို့ကံရမီကွင်းမှာသိအကွက်ဖော်လို့ရသည်မဟုတ်ချင်းမြေကသိမကြီးဘောလုံးကိုကန်တင်အတင်းဝင်တိုးပြီးကစားမှရသည်ကိုကြီးငွေကကိုပုကိုင်းထားသောဖိုင်တွဲကိုလန့်တောင်သည်အထက်မှာဒဂွန်အားကာစာသောစာဆောင်တွေကြာနေတွေတဲကဖြတ်ယူထားသောဘောလုံးကန်နေသည့်ပုံများဟောတာကကဘာကျော်ဘရာဇီးတင်းကဇီကိုကန်နေဟန်အထရူပန်လို့ခေါ်တယ်အော်တိုပန်ဆိုတာရည်တည်းကိုခေါ်တာပဲဘဝဲလို့လည်းခေါ်တယ်ဖိုဒီကဝဲလောင်သည်ဘယ်ကလာအော်တိုပတ်လဲအထရူပန်ကွာနောက်ပြန်ကန်နေနီးဂိုးတိုင်ရှိအကြက်တဲကြမှာသုံးရတာဟိုးရင်တော့အောင်ခင်တို့တိတ်ပိုင်တာပေါ့ကွာနောက်တစ်ပုံလန်သည်အဲ့ဒါအာဂျင်တီးနားကမာရာဒိုနာရဲ့ကန်နီတိုက်ပြင်းနေဟောတာကအနောက်ဂျမနီကကတ်မူလာရဲ့နန်စတော်လို့ခေါ်တဲ့ဘောလုံးမြင်ကြခင်မနာတဲ့ကန်တဲ့ပုံပတီကပွာကြီးနာကိုကဲ့၍ဟိုဟာကတ်မူလာမင်းဟာပြက်မူလာပေါ့ကွာဟုတူတူပြောသည်ပွာကြီးကပတီပောင်ကိုလက်သီးနဲ့ထိုးလိုက်သည်ပွာကြီးကဖဲကစားတတ်သည်ဖဲကိုပြက်ဟုလဲခေါ်ကြသည်တည်တည်ချာချာကြည့်ထားကြနော်ဒါကအီတလီကရော်ဖီရဲ့ဖိန်ကော့တကွက်တဖက်လူကိုအယူလုပ်သွားတာတွေ့လားကိုကြီးငွေတီပုံတပုံကိုထောက်ပြပြန်သည်ဘွားကြီးကကိုကြီးငွေကန်ခဲ့တဲ့ပုံတွေရောမရှိဘူးလားဟုမကြတကြမိလိုက်သည်ကိုကြီးငွေကဘွားကြီးကိုမျက်စောင်းတစ်ချက်ခဲလိုက်သည်တကယ်တော့ကိုကြီးငွေတီတကားမြဘောလုံးကံပူသူမဟုတ်ချင်းဘောလုံးပွဲကြည့်ရင်ဝါသနာပါသူသာဖြစ်သည်သူသည်ဘောလုံးပွဲကြီးရှောက်ကြည့်အကားသားစာတောင်းတွေဖတ်ပြီးကိုတိုင်းမကစားတတ်တော့လဲကစားခွက်တွေနာမည်ကြီးဘောလုံးသမားတွေနာမည်ကိုအလို့ရနေသူဖြစ်၏ထို့ကြောင့်သူကိုအသိအုပ်ချုပ်သူဖြစ်ခန့်ထားခြင်းဖြစ်သည်ဘောလုံးအသိအတွေ့ရင်မူကိုပူလဲဘောလုံးကန်တတ်သူမဟုတ်လူပုံကပိန်ပိန်ညက်ညက်အာကစားသမားပုံလုံးဝမထွက်စစ်စစ်ပေါက်ပေါက်လိုက်ရလျင်တကုတော့ကစားတတ်သည်ကြားထိုးတတ်ခြင်းဖြစ်၏တို့ရတွင်သူကလူငယ်တွေပေါ်အနစ်နာခံပြီးတဲ့အောင်ပေါင်းတတ်သည်မြည်တို့ပင်ဖြစ်စေထိုသူညက်ကိုတာဝန်မပေးလို့မဖြစ်သည့်အခြေအနေကလည်းရှိ၏သူတို့ရက်ွက်ထဲတွင်တကယ်ဖြစ်ဖြစ်မြောက်မြောက်ဘောလုံးကန်တဲ့သူက၄-၅ယောက်သာရှိသည်ကျန်သူများက
ကန်တက်တယ်ဆိုမြထို့ကြောင့်ဘောလုံးနဲ့ခြေတော့ထီဘူးသူမှန်သမျှအသေးနဲ့ထည့်ထားသလိုဖြစ်နေသည်ဒါတောင်အရန်တို့ပါနဲ့ဆက်ရှိရောက်မပြီးသောကြောင့်ပိုက်ကျော်ချင်းသမား၃ယောက်ကိုစွဲထည့်ထားရသေးသည်မနက်ဖြန်တွင်ဘောလုံးဘွဲရှိသည့်ဖြင့်ဘောလုံးသမားများအားယနေ့ညနေစာကောင်းကောင်းကြွေမိဖြစ်သည်စားတော့ဆိုင်ပိုင်ရှင်လူကြီးကကြွေခြင်းဖြစ်သည်ထို့ကြောင့်မောင်မသည်ဘောလုံးခွေးမှပြန်ရေမှုချူအဝစ်စားလဲပြီးထွက်လာခဲ့သည်နင်းနေနောက်ကျနေသည်ဖြင့်ကတ်တုတ်တုတ်လျှောက်သည်ဖြက်လန်းကဖောက်ထွက်မိဟုစိတ်ကူးသည်ရက်ွက်လေးလက်မှနင်းနေကြွေကောင်းနေသည်ဖြက်လန်းကဟိုဘက်ရက်ွက်ဆုံကိုဖြက်သွားရမည်ဖြစ်သည်မောင်ဝကဖြက်လန်းနေချိုးဝင်လိုက်သည်နင်းနေလူပြတ်သောနေရာသို့ရောက်လာသည်ဝေယုံပင်တွင်ထူထပ်စွာပေါက်နေသောလမ်းချိုးအရောက်တွင်လမ်းလည်၌ဟိုဘက်ရက်ကကြက်ကောင်းဆိုသူကပမာပခန့်ရင့်နေသည်ကိုတွေ့ရသည်မောင်ဝကဂယုမဆိုင်ဟန်ဖြင့်ခက်အီးအီးပင်ရှောက်လာသည်ဟေးကောင်မောင်ဝကြက်ကောင်းကခက်ဆက်ဆက်ခေါ်လိုက်သည်မောင်ဝတုန်ကနေရပြီးကြက်ကောင်းကိုကြည့်လိုက်ဤကြက်ကောင်းကပမာပခန့်ဟန်အတိုင်းမင်းဟောငါတတိပေးပြရရှိတယ်မောင်ဝကဘာမှပြန်မပြောဆက်ပြောမိစကားကိုသာနားဆွနေသည်မနဲ့ပြန်ဘောလုံးပွဲကြရင်ကောင်းကောင်းကစားပါမညစ်ပါနဲ့လူမချပါနဲ့ငါတတိပေးချင်တော့ဒါပဲကြက်ကောင်းတန်ကအမိန်ပေးတယ်မောင်ဝကမင်းဘူမပါပါဘူးဟုခက်ပြက်ပြက်ပြောလိုက်အေးငါဘူမဟုတ်ပေမဲ့မင်းဘူဖြစ်သွားမှာဆိုလို့မင်းကောင်းကောင်းမစားရင်တော့ငါတို့စီကကောင်းတွေကအကျိုးချမှာပဲကြည်ကြသေးတာပေါ့မင်းတို့လိုလေခွေးထဲမှာကျွဲလို့နွားလို့ကစားနေတဲ့ကောင်တွေမနဲ့ပြန်ခွေးလို့ဖြစ်နေမှာပေါ့ကွာတွေးကြသေးတာပေါ့ဟုတ်လားမောင်ဝမျက်နှာတင်းငနေဖြစ်သွားသည်မနှက်ပြန်ကြမတွေ့ပဲနဲ့ခုတွေ့လိုက်ရင်ကောင်းမယ်ခုတွေ့လိုက်ရင်ဆိုတော့မောင်ဝရဲ့တန်ကနောက်ကျနေသည်ခွက်ခွက်ဆိုသောတန်ကအရင်မောင်ဝရဲ့လက်တီနှစ်ချက်သည်ကြက်ကောင်း၏မျက်နှာစီသို့တန်တန်မတ်မတ်စုပ်ဝင်သွားသည်ကြက်ကောင်းဖင်ထိုင်လျက်သာလဲကြသည်နှက်ကောင်းမှသွေးတွေယူကြလာသည်ပါတပတ်ကချက်ချင်းပင်ရောင်ကိုင်းလာ၏ထိုချိန်မှပင်ဝေယုံပင်အကွယ်မှလူတယောက်ထွက်လာသည်ထောင်းဝင်မဲ့အတင်းအုပ်ချုပ်သူကိုစားကလေးသူ့နောက်ကလူသုံးယောက်အပြစ်ပြက်ကိုအစာဆုံးစောင့်ကြည့်နေကြခြင်းပင်ထမင်းသပွဲတွင်မောင်ဝမှလွဲ၍လူဆုံးနေကြပြီကိုကြီးငွေကဒီကောင်ဒီလိုကြည့်ပဲအမြဲနောက်ကြတယ်ဟုညီတွန်းသည်ထိုချိန်တွင်ရက်ွက်ထဲမှလူငယ်တယောက်ရောက်လာပြီမောင်ဝကိုရဲဖမ်းသွားကြောင်းလာပြောသည်ကိုကြီးငွေနှင့်ကိုပုတို့ရဲစခန့်သို့အမြန်လိုက်သွားကြ၏မောင်ဝကိုအချုပ်ခန်းထဲတွင်တွေ့ရသည်သူကတော့ခဲအီအီပင်ကိုကြီးငွေတို့ကဖြစ်ပြက်ပုံကိုမိသည်မောင်ဝကပြောပြ၏ကိုကြီးငွေကတက်တချက်ခောက်သည်တာဝန်မှုစပွဲရှိသူသွားပြီးဒါတက်တက်မေအကုတ်ကျန်တာပါဗျာတမင်တကာအကွက်ဆင်ထားတာပါမောင်ဝမခံချင်အောင်ရန်စခန့်ပြီးထောင်းကျောက်သဘောမျိုးလှုပ်ထားတာပါတာဝန်မှုကဟုတ်ကောင်းဟုတ်ပါလိမ့်မယ်လေကျွန်တော်တို့အနေနဲ့ကတော့မောင်ဝကကြက်ကောင်းကိုအနာတရားဖြစ်အောင်လုပ်တယ်ဆိုတဲ့အတွက်အေးယူရတယ်ဆိုတာပါပဲအာမခံလို့လို့မရဘူးလားဗျာကိစ္စကပူပူနွေးနွေးဖြစ်တော့အာမခံကိစ္စမစင်စားသေးဘူးလို့စကမ်းမှုကပြောပါတယ်မနဲ့ကြတော့တစ်ခေါက်လာကြည့်ပါဗျာကျွန်တော်တို့ကိုကြီးငွေကမနဲ့ပြန်ဘောလုံးပွဲကိစ္စကိုပြောရင်ကောင်းမလားဟုစဉ်းစားနေသည်ထို့အချိန်မှပင်ကိုစာကလေးရေစကန်နဲ့ဝင်လာသည်ကိုကြီးငွေတို့ကိုမြင်တော့ခါချီလန်းတုံသွား၏မင်းကြံဒါကုံမလားဟမ်စာကလေးကိုကြီးငွေကမေးလိုက်သည်ဘာကြံလဲကွာမင်းဘာရီပြောနေရလဲကိုစာကလေးကဟန်ကုဖို့လုပ်နေတော့လဲမျက်နှာကခက်အန်းအန်းဖြစ်နေသည်သူခုလာတာကလည်းမောင်ဝကိုပြန်လွတ်မီသိုးတော့ကြောင့်ဖြစ်၏မနေ့ပြန်ဘလုံးဘွဲတွင်မောင်ဝတယောက်ရော့သွားလျင်ဓာရင်ကောက်အတင်းအတွက်တော်တော်အားပြော့သွားနေသည်ထို့ကြောင့်မောင်ဝသည်အလွန်ဆိုးကြောင်းဒေါသကြီးကြောင်းမကြာခဏဆိုးသလိုဓာတရရန်ထုတ်တကန်ကန်လှုပ်တဲ့ကြောင်းအခုလိုတွေးပူနေတော့ချိန်တွင်လှုပ်မပေးတင်ကြောင်းပြောဖို့လာခြင်းဖြစ်သည်ဒါကိုကိုကြီးငွေရိပ်မိသည်တို့ကြောင့်မင်းအခုဘာလာလှုပ်တာလဲကိုစာကလေးရုတ်တရက်ပြန်မဖြစ်နိုင်အင်းအေးဖြစ်နေဤခဏကြာမှမောင်ဝကိုအားပေးဖို့လာတာပါကွာဟုပြောသည်ခမရတိုးတိုးအကြံရုတ်တလူကိုပူသည်လူသားညက်ပြီးစပါးစကားကိုကပောက်ကချာပြောတတ်တော့လေတက်တီးရမခင်သူ့ထက်တောင်းတင်းသောကိုစာကလေးနာသို့ကတ်သွား၏ဟေးလူတွေခင်ဗျားတို့ကဆက်ချောင်းမလို့လားဟုတ်တာဝင်မှုကလန့်တတိပြေးလိုက်ရသည်
ဘောလုံးကင်းပဝင်းချင်၌အာကစားနှင့်ပတ်သက်သောတက်ချင်းတံတွေကပြန်လွင်နေ၏ကွင်းဤလေးဘက်လေးတံတွင်ပရိသတ်တွေပြည့်ကျက်နေ၏ဘောလုံးပွဲဆိုလျင်အထူးအားပေးကြခြင်းပင်ဖြစ်သည်လူငယ်များသာမကလူကြီးကလေးတွေပါလာကြသည်ဤမြို့နေထူးခြားကြမှာယောက်ျားများသာမကမိန်းမပြပါပါသည်ရက်ွက်လုံးချို့လာကြသည်ဟုဆိုရမလောက်ပင်ဒီနေ့ဘွဲမှာထာဝင်းပဲနှင့်တိုက်ရင်ကောက်ဖြစ်သောကြောင့်ပို၍လူများနေသည်ရက်ွက်နှစ်ခုသည်ကြော့ကွန့်မိန်းမခိုးသည့်ကိစ္စမောင်ဝအဖမ်းခံထားရသည့်ကိစ္စတို့ကပူပူနွေးနွေးဖြစ်သောကြောင့်အပြိုင်အဆိုင်အားပေးဖို့ရောက်နေကြ၏ကိုအုပ်စုနှင့်ကိုနေရာယူထားကြသည်ကိုချင်းဝေသည်သူ့ဘောလုံးသမားများကိုတနေရာမှစုပြီးတတွတ်တွတ်မှာကြနေသည်အခုအချိန်မှာတော့ဘရာဇီးယားစီကိုတို့အာဂျင်တီးနားကမာရာဒိုနာတို့မလုံနိုင်တော့ချင်းကိုဘက်ကိုဂိုးဝင်မခံအောင်သာသတိထားသာကွာအတင်းဝင်အတင်းပြတ်တာလို့ဟိုကောင်ညစိတိတ်မပေါ်စနေနော်ကိုစိုက်လေးကပြုံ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 နဲ့လန်တလာနေသည်သူ့ရက်ွက်ထဲမှလူတွေကကိုစာကလေးကိုစာကလေးဟုဝိုင်းနှုတ်ဆက်ကြသဖြင့်ကျင်းနေနေ၏သူတို့ရက်ွက်သည်အဖက်ဖက်မှအသာစီးရနေသဖြင့်သူ့ဦးမြူနေသည်ဟုတ်ပဲအစ်မမောင်ကမပါသဖြင့်လဲအချီနေကပိုးပြီးသားနေ၏ဂျိမ့်တည်နိုင်မီဟုတွက်ထားသည်သူတီဘဝင်ကလေးဖြင့်ရှောက်လာကြရဒါရင်ကောက်ရက်ွက်အုပ်စုနေရာယူထားသည့်ဘက်သို့ခြေလမ်းကျွန်သာသည်ယောက်ျားတွေကမိုက်ကြည့်ဝိုင်းကြည့်ကြ၏မိန်းမတွေကမျက်စောင်းထုတ်သည်မိန်းမကြီးတယောက်ကအယုတ်တမကောင်ဟုမကြတကြပြောသည်ချတိတ်ကလေးတယောက်ကမူစကလီဆိုရင်အမွေးနှုတ်ပြီးမိခင်စားမယ်ဟိဟုဩလရဝိုင်းရကြသည်ကိုစကလီမျက်နှာရည်ပြီးပြန်လှည့်ထွက်လာသည်ဘောလုံးဘွဲလုံးကျုံကြီးအတွက်တာဝန်ယူနေကြသောပြည်သူရဲတပ်ဖွဲ့ဝင်အချို့နှင့်အရန်မိသက်တပ်ဖွဲ့ဝင်များကကြိုတင်ကောက်ဝဲမှုပြုလုပ်နေကြသည်လွယ်အိတ်လွယ်လာသူများကိုစစ်ဆေးရ၏လေးကွာလက်20ကျော်နှင့်လောက်စလုံး900လောက်တင်စီရမိသည်ဘောလုံးဘွဲနားမှလာရောက်သောကောင်းကြီးကြီးတော်တွေကိုလည်းဝေးဝေးမှာတွားရောက်ခံရလေသည်ဘောလုံးဘွဲကစလိပြီရာသီဥတုချင်းနေသည်တိတ်မဆိုးလမိုးကအုပ်နေတော့လဲရွာတော့မရွာကွင်းမှာရေအိုင်နှစ်ခုသုံးခုရှိနေသည်ကလွယ်လျင်အတန်အသည့်ခြောက်သွေးနေသည်သူတို့ကကွင်းလေတည်တည်ကလမ်းကျိတ်ဆက်ကြည့်ပင်ဖြစ်သည်ကားနဲ့ဆွဲလို့လည်းမလွယ်ဒီအတိုင်းထားလိုက်ရသည်ထို့ကြောင့်ဘောလုံးသမားများမှာကွင်းလေရောက်လျင်လမ်းကျိတ်ဆက်ကြီးကိုခွေရှောင်ပတ်ပြင်းရင်ကစားနေကြလေသည်ထောင်ဝင်ပဲအသင်းအလေတန်းလူကဘောလုံးကိုကန်တင်ပြလိုက်သည်ရှည်တန်းလူတယောက်ကလွတ်လွတ်ကျွတ်ကျွတ်ရှိနေသည်ဘောလုံးကိုဆွဲပြီးအလံကိုင်းကအလံမြောက်လိုက်သည်ဒိုင်းလူကြီးခရမုတ်ဤလူကျုံပေါ်တိုက်ရင်ကောက်ပရိသတ်ကဘောတကိုဟေဟုအော်ဟစ်လောင်ပြောင်ကြသည်ကစားကွင်းတွင်ထောင်ဝင်ပဲအသင်းကတာသည်ဘောလုံးသည်တိုက်ရင်ကောက်ကိုးစီးပတ်သို့သာမကြာခဏဝဲနေသည်ကိုသမားညင်စိမ်မှာကံကောင်းထောက်မှတ်သည်ဖြင့်လာသည်မြဘောလုံးတွေကိုကာကွယ်လိုက်နိုင်၏အလဲတန်းလူကြွကွနှင့်ပတိတို့ပင်နောက်တန်ဆင်းပြီးကာကွယ်နေရသည်တခုရှိသည်မှာထာဝင်းဘဲအသေးမှလူများသည်အလိန်အခေါက်များနေသည်ပြီးတော့တက်လုံကြတော့တိတ်မကောင်းသူတို့ဘောလုံးဆွေးပြလျင်ဓာတ်ရင်ကောက်နောက်တန်းလူများကအတင်းဝင်အတင်းဖြတ်ကြသည်ဘောလုံးရသည်နှင့်ဘေးကံဖြစ်သည်ဒီကွင်းနှင့်အလိုက်ဖက်ဆုံးကစားကွက်ပင်ဖြစ်သည်ကွင်းကတိတ်မကြီးသဖြင့်မြေလိမ်ဘောဖြင့်အပေးအယူလုပ်လို့မရလိမ်ဘောကလည်းတန်တန်မမမသွားကြားထဲမှာကမှုနဲ့တီးပြီးချော့ထွက်သွားတာတို့ရေအိုင်နဲ့ပဝင်နေတာတို့ဖြစ်တတ်သည်အမြောက်ဘောကံဘိုးဆိုတာကလည်းဓာရင်ကောက်နောက်တန်လူများသည်ကံအားတိတ်မကောင်းကြထို့ကြောင့်ဘောလုံးရလျင်ဘေးကံထုတ်ပြစ်အောက်ဆိုင်ဘောဖြစ်သွားလျင်ခဏနာကွင်းရမည်ပြီးတော့ဒီလိုကွင်းမျိုးမှာပြတ်သွားတော့အကွက်တကွက်ပြန်ဆင်ဖို့လွယ်လာသည်မဟုတ်တိုင်ရင်ကောက်အသင်သည်အသေးအလဲကုကံကာဝေနီယာမှလျှက်တဲ့ပြက်သားပြန်လဲထိုးပေါက်နေသည်ကိုသမညံစိန်ကန်တင်လိုက်သောဘောလုံးကိုပတိကရသွားသည်တယောက်ကိုလိမ့်ပြီးကြော်ကွန့်စီထိုးပေးလိုက်၏ကြော်ကွန့်ဖြတ်ပြီးသည်ဘောလုံးကိုရပြီးဆွဲသွားသည်နောက်တန်းလူတယောက်ကြော်ကွန့်နှင့်ရှင်းပေးလိုက်လာသည်ဝင်းကတိကြော်ကွန့်ခြေတလန်းသားသွားသည်နောက်တန်းလူကခြေထိုးလိုက်သည်ကြော်ကွန့်ရိုက်ပြီးဟတ်ထိုးဟတ်ထိုးဖြစ်သွားသည်တိုင်လူကြီးကပြစ်တံပေါ်ပေးသည်ကျော်ကွန်ကမာလေးအဖေလဲဘောလုံးဝါဒနာအိုးဖြစ်သည်ပရိသတ်ထဲတွင်သူလဲရှိနေသည်ကျော်ကွန်ဟတ်ထိုးဖြစ်သွားသည်ကိုမြင်တော့ခါအေးဟုတ်ပြီချကွာဒီကုန်းကိုကျွန်းအောင်ချနိုင်တဲ့ကုန်းအစိတ်ဆုချမယ်ဟိဟ
အော်သည်အရန်မိသားတပ်ဖွဲ့ဝင်တူကကြောက်သွားပြီးဦးကြီးကောင်းကောင်းအားပေးပါဗျာဟုဟန့်လိုက်ရသည်ပွဲမှာနည်းနည်းပိုးသက်လာသည်ထောင်းဘက်ဘက်ကဖီလာဤရွှေတန်းညာအစွန်လူဘောလုံးဆွဲပြေးလာသည်နောက်တန်းကလူကိုခောက်ပြီးဆက်ဆွဲသည်ကန်းတင်လိုက်ဤအတွင်းလူရသွားသည်တိုင်ရင်ကောင်နောက်တန်းဖိုးနီဝင်ကသည်မရဖိုးနီပုံချတဲ့မှဘောလုံးကိုထုထည့်ပြီးပတ်ပြေးသွားသည်ဖိုးနီပြန်လဲလိုက်သည်တိတ်မလွဲသူနောက်ကျနေပြီနောက်လေးငါးလမ်းဆိုလျင်လွတ်လွတ်ကျွတ်ကျွတ်ကန်ခွင်ရသွားတော့မည်ဖိုးနီဘာမှမစင်စားတော့တစ်ဖက်ရှည်တန်းလူကြီးအင်ကြီးစာကိုလှန့်ဆွဲထားလိုက်တော့သည်ဖြစ်တံပေါ်ပေးရသည်ဖရီကစ်တရက်ကဲရမည်ဖြစ်သည်ဒါရင်ကောက်နောက်တန်းလူတွေကတန်းစီပြီးကာထားသည်ထောင်းဝင်းဘက်အလဲတန်းနံပါတ်6ကန်ပြီဘောလုံးသည်ကာထားသူများ၏ခုံကိုလူယုံကလေးကြောသွားပြီးဂိုးတိုင်ရှိရာသို့တန်တက်မမတ်သွားသည်တို့ရတွင်ညံစိန်ကလေထဲတွင်ကုန်ပြန်ပြီးလှလှပပဖမ်းလိုက်သည်တပတ်ကျွန်းထုတ်ပြီးမုတ်ဆူတူထောက်ပြန်ကြသည်လက်ကုပ်တန်တွေစူးညံသွား၏တင်ရစိန်သည်ချက်ချင်းမကိုင်းသေးပဲဘောလုံးကိုကိုင်းပြီးပရိသတ်ဘက်လှည့်ပြသည်ပရိသတ်ကဩဘာပေးကြပြန်၏ညံစိန်မြောက်သွားသည်ခြေနှလမ်းကိုဟန်ပပလှမ်းပြီးကန်တင်သည်ဘောလုံးသည်တိတ်မမြောက်ဝလုံးထိုးသွားသည်ထို့နောက်နောက်တန်းလူတယောက်၏နောက်စီကိုထိမှန်သည်နောက်ဘက်ပြန်ကန်ထွက်လာသည်ဂိုးတိုင်ရှိမှကြသည်လှိမ့်ပြီးဂိုးထဲပြန်ဝင်သွားသည်ဟာဂိုးညာစီသည်ဗဇက်အဟောင်းသားနှင့်ကြက်သေးသေးနေ၏ဟိုဘက်ပရိသတ်၏အော်ဒါနှင့်ဒီဘက်ပရိသတ်၏စေတံရောပြွန်လျက်ညာစီသည်ကိုကိုကိုတွင်လိုက်မိလိမ့်မည်ကိုကြီးငွေသည်နေမတိထိုင်မသာဖြစ်နေသည်ကနာမငိမ့်ပဲဟုတ်ပြီဒီပြေဖြစ်နေဤနှုတ်ကလည်းညံစိန်ကိုခွီးမာသာခွီးမာသာဟုတတွတ်တွတ်ဇေနေသည်ထိုချိန်တွင်တစ်ဖက်မှရှောက်လာသောကိုစာကလေးနှင့်ဆုံသည်ကိုစာကလေးကခက်ပြုံးပြုံးလို့ရင်ခေါင်းဆက်ကနှုတ်ဆက်လိုက်သည်ကိုကြီးငွေပို၍မကန့်ချိမကန့်သာဖြစ်သွားပြီးဆေးဆွေးခုံနေသည်ပွဲသည်ပိုးသွက်လာဤနည်းနည်းလေးကြမ်းကျင်လာသည်ဒါရင်ကောင်အသင်ထိုးပေါက်ကစားနေသည်ထောင်းဝင်းဘဲအသင်ကနံပါတ်9သည်ဘောလုံးကိုမကန့်ပဲကျော်ကွန်းကိုဒူးနဲ့ခုံတဲ့တဲ့ဖြင့်အဝါကက်ပြခံရသည်အဝါကက်ပြခံရလျင်ပြင်းထန်စွာသတိပေးရခြင်းအနီကဲဆိုလျင်အထုတ်ခံရခြင်းအဝါကက်အပြတ်ထန်ခံသူပူအဖို့နောက်တကားဆိုလျင်အထုတ်ခံရဖို့သာရှိတော်သည်ဒါရင်ကောက်သည်ထောင်းကံပေါ်ရသည်ပတိကကံမီဖြစ်သည်ထိုနေရာမျိုးတွင်ပတိကအလွန်အားကိုးရသည်သူကန်းတင်သောဘလုံးသည်ဂိုးတိုင်ရှိကိုအနီတော်မြောက်လာသည်ခေါင်းခုံတိုက်ကြလူကကြကိုသမားကခုံပြီးပုတ်ထုံဘောလုံးသည်လဲပြီးဒီဘက်မှာတယောက်ထည့်ရနေသောပွာကြီးစီရောက်လာသည်ကိုသမားကလေနေပြီနောက်တန်းလူတွေကလည်းဖြူဖြဲကိုးတိုင်ကရှင်းရှင်းကြီးလွတ်နေသည်ပွာကြီးတအားကြုံကန်လာ၏မဝင်အပေါ်ထောင်းတက်သွားသည်ဟာကနေအော်တန်မအီစေတန်စူညံသွားသည်ပထမပိုင်းပြီးသွားသည်ဝင်းထဲမှထွက်လာကြောသောအခါပွာကြီးကို၎င်းညံစိန်ကို၎င်းတယောက်တစ်ပေါက်ဝိုင်းပြီးအပြစ်တင်ကြသည်ညံစိန်ကမတော်တဆဖြစ်တာပဲဗျာတမင်လောက်တာမှမဟုတ်တာပြီးတော့တေးကြပေါ့လေးငါလုံးကိုကျွန်တော်တိတိကျကျကာရကြတော့မပြောဘူးဟုတ်တယ်ညံစိန်ကမတော်တဆဖြစ်တာပွာကြီးကတော့မတော်တဆမဟုတ်ဘူးတမင်အပေါ်ထောင်းကန်ဖြစ်တာကိုပူကဆွဆွဲလိုက်သည်ပွာကြီးကဘာဖြစ်လို့တမင်လောက်မှာလဲဗျမင်းအကြောင်းကိုငါမသိဘူးမဲ့လို့လားဘာကြောင့်လဲမင်းလက်စားတဲ့အကြောင်းလीဘာခဲ့ဘာစကားပြောလဲဟိကောမင်းကိုဟိုဘက်ရောက်ကကစံနေပြီတယ်မဟုတ်လားမင်းစမ်းအိတ်ထမ်းပြီးဟိုဘက်တမဆိုင်ကထွက်လာတာငါမြင်နေ။တုံးပြီတဲ့ပါဗျာ။ဘာကွ။ကိုကြီးငွေကပြက်မိသည်။ပွားကြီးကထမင်းချက်ဖို့စမ်းပြီလို့ယူတာပေါ့ဗျ။နောက်တနေ့ကျရင်တော့ထပ်ပြီးမပြောသေးတယ်။ကျွန်တော်သွားမြူပါဘူး။သူတို့ကျွန်တော်ကိုစီးယုံနေဆိုတာတည်သားပဲ။တကယ်လို့ချင်းဆက်ပြားပေးတာပါ။သွားယူမှာပေါ့။မင်းဒီနေ့ကစားနည်းနည်းရောက်ရတော့အမှန်ပဲ။အိတ်ပြက်လို့ပါဗျာ။ဘာ?အိတ်ပြက်တယ်ဟုတ်လား?မင်းတို့အေးဝဝအေးရမယ်လို့ငါမှထတာပဲအဲ့မလို့ပဲဟူကောင်တွေကအတင်းလာဆိုတာနဲ့အဲဘာအဲလဲမတအိမ်မှာဖဲသွားရနေတာဗျခက်တဲ့ကောင်ပဲဒီမှာပွားနေညာစိမင်းတို့ဒုတိယပိုင်းကြကောင်းကောင်းကစားရင်ကစားမကစားရင်တော့မလွယ်ဘူးဥကလာကြီးဒီပွားကြီးကိုရောညာစိကိုပါချိန်လိုက်သည်ပွားကြီးကနားတကွာဆန်သုံးပြီလုံးနဲ့အပြောဆိုခံရတယ်ဟုပြောသည်အဲ့ရပေါ့ကဆန်ထန်လာတာမြင်ရတယ်ကန်ထန်လာတာမမြင်ရဘူးဆိုတာပတိကဝင်တော့သည်ကိုစာကလေးဒီဘောလုံးကွေးမိကယာယီရုံကနေတော့မရောက်မလဲဝင်ခဲ့သည်ဒိုင်းလူကြီးကို
သွားနှုတ်ဆက်ခြင်းဖြစ်သည်မနေ့ကသူနှင့်ဒိုင်လူကြီးတို့စားတောက်ဆိုင်တစ်ခုမှာစုံသည်ဒိုင်လူကြီးစားတောက်သမျှကိုသူကအတင်းငွေရှင်းလိုက်ဘာပဲဖြစ်ဖြစ်အချိုးတော်မြုပ်နိုင်ကိုတက်ပြီးကျွေးခြင်းဖြစ်သည်အခုမှမျက်နှာလားပြခြင်းဖြစ်၏ဒုတိယပိုင်းစားဖို့ဒိုင်လူကြီးကခရာမှုအချက်ပြီးသည်ဘောလုံးသမားများကိုင်နေပြန်ဝင်သည်ထောင်းဝင်းမဲ့တင်းမှအဝကက်ပြခံထားသောနံပါတ်9အင်ဂျီလဲဝလာသည်အခုဝေလာသည့်နံပါတ်က73ပထမပိုင်းမှာအဝကက်ပြခံရတော့ကဒိုင်လူကြီးကသူ့နံပါတ်ကိုမှတ်ထားသည်နောက်တစ်ချိန်ပြဿနာထပ်ဖြစ်လျင်အထုတ်ခံရဖို့သာရှိ၏ထို့ကြောင့်ဒိုင်လူကြီးမျက်စိလဲတော့အောင်နံပါတ်ပြောင်းလာခြင်းဖြစ်သည်ဒါကိုဒိုင်ရင်ကောက်တင်းကရိပ်မိသွားသဖြင့်ဒိုင်လူကြီးကိုပြောသည်ဒိုင်လူကြီးကမူလနံပါတ်တိုင်းပြန်ဝေခံရ၏တိုင်းရင်ကောင်အသင်းဘက်တွင်လူ10ယောက်သာရှိသေးသည်တယောက်လူနေသည်လာပါပြီဘောလုံးကစားသမားတယောက်ကိုင်းနေသူပြေးဝင်လာသည်လက်ကုပ်ဩဘာတန်တွေအားပေးတန်တွေစူးညံသွားသည်မောင်ဝကွမောင်ဝလာပြီဟေးကိုစားကလေးပြာရခတ်သွားသည်အာကစားကုံရုံသူသွားပြီးမောင်ဝသည်ရံဖြစ်မှုကြောင့်အဖမ်းခံရပြီးအခုမှပြန်လွတ်လာသူဖြစ်ကြောင်းသူပါလာလျင်ဘောလုံးဘက်မှကျန်းလာနိုင်ကြောင်းထို့ကြောင့်ကစားခွင့်မပြုတင်ကြောင်းပြောသည်ကိုကြီးငွေကလည်းကိုစာကလေးခြေလမ်းကိုတည်သဖြင့်လိုက်လာသည်မောင်ဝကြီးကိစ္စမှာပြီးသွားပြီဖြစ်ကြောင်းအခုဘောလုံးဘက်နဲ့မဆိုင်ကြောင်းရှင်းပြသည်လုံကြုံရေးတာဝန်ယူထားသောရဲချက်တူကိုတွားခေါ်၍မေးရသည်မောင်ဝကချက်ကောင်းကိုဆွဲထုတ်သည်ဆိုပြီးမှလည်းမှန်သည်တို့ရတွင်ကျက်ကောင်းရသည့်ဒံရကမဖြစ်စလောက်သာရှိသည်အမှုလို့ရလောက်အောင်ကြီးကျယ်သည်မဟုတ်သူ့အပြင်အပြည့်ပြက်ကိုအစာဆုံးမြင်ပါသည်ဟုကိုစာကလေးကပြောခဲ့သည်သို့ဆိုလျင်ထိုးချကြစ်ကြမဖြစ်ခင်ကတည်းကဘာလို့ဝင်မတားသလဲဘာလို့စောင့်ကြည့်နေရသလဲကိုစာကလေးဘက်ကမူမမှန်ဟုရဲကယူဆသည်ဒါရင်ကောက်ရက်ကွက်တာဝန်ရှိသူများကလည်းမောင်ဝသည်မဟုတ်မကန်စိတ်ရှိသူသာဖြစ်သည်စိုးသွမ်းသူမဟုတ်ဟုထောက်ခံသဖြင့်24နာရီချုပ်ထားပြီးပြန်လွတ်လိုက်ခြင်းဖြစ်သည်24နာရီဟုတ်လားမောင်ဝကိုဖမ်းတော့ကညနေ6နာရီနော်အခုမှ9နာရီ5မိနစ်ပဲရှိသေးတယ်ဒီတော့24နာရီဘယ်ပြီးအောင်မလဲကိုစားကလေးကစကားကပ်ပြောလိုက်သည်ရဲချက်သည်စိတ်တူသွား၏သူတို့လုပ်ကိုဝင်းစော့ဖက်သည့်စကားကြောင့်ဖြစ်သည်ကျွန်တော်အနေနဲ့တော့မောင်ဝကိုဘောလုံးကစားဝင်မပြူဘူးလို့တားမြစ်ပိုင်ခွင့်မရှိပါဘူးအားကစားကုမ္ပဏီရဲ့သဘောပါပဲအားကစားကုမ္ပဏီကလည်းကိုစားကလေးလူလဲကြပုံကိုတိမ်မကြိုက်သူကြောင့်မောင်ဝကိုကစားခွင့်ပြုလိုက်သည်ဘောလုံးပွဲစပြီမောင်ဝပါလာသဖြင့်တိုင်းရင်ကောက်အသင်းကစားကွက်ကောင်းလာသည်ပူမူထူပောက်ခွင့်ရလာ၏ထောင်းဝင်းဘဲနောက်တန်းလူများကမောင်ဝကိုချဖို့အကွက်ချောင်းနေကြလေသည်မိုးကရုတ်တရက်တဲတဲမင်းမင်းရွာချလိုက်ပြန်သည်ကိုင်းထဲမှာခနာချင်းရေပွေးသွားသည်ပရိသတ်များကမပြန်ကြထီးဖွင့်ဆောင်းသူကဆောင်းထီးမရှိသူတွေကလည်းမိုးရွာထဲမှာပင်ဇွဲနှစ်ပဲကြီးစွာအားပေးနေကြ၏မောင်ဝဘောလုံးရလာသည်နောက်တန်းလူတယောက်ကိုလိန်ခောက်ပြီးဆွဲပြသည်ကွင်းကချိုးနေ၏ရေအိုင်တွေရွှွန်ဘွက်တွေကိုရှောင်လို့မရမောင်ဝကပါသည်ရေအိုင်ကိုတွေ့လျင်ဘောလုံးကိုအသာကော့ပြီးယူသည်ရွှွန်ဘွက်ထူးနေလျင်မြေမှာလှည့်ရင်မဆွဲရှေ့ကိုကဲပြီးမှနောက်ကလိုက်သည်မောင်ဝဘေးကကတ်လိုက်လာသူမှာတဖြည်းဖြည်းပြဲ့၍ချိန်သည်နောက်တယောက်ဖြုံလာပြီးမောင်ဝကိုကိုလုံးချင်းဝင်တိုက်သည်မရသူသာလဲချင်သည်နောက်ဆုံးတယောက်သာကျန်တော်သည်သူပြေးဝင်လာ၏မောင်ဝကတုတ်တက်တဲ့သူဘောလုံးကိုကမ်းမိဟန်ပြူသည်တကယ်ကမ်းမိမှတ်၍လန့်ပြီးခုန်လိုက်သည်မောင်ဝဘောလုံးကိုအသာထိမ့်ပြီးဆွဲယူသွားသည်ကိုသမားနှင့်နှစ်ယောက်ချင်းကိုသမားပြေးထွက်လာသည်မောင်ဝကအချိန်ဆွဲမနေကိုတိုင်နဲ့သူခက်ပြင်းပြင်းကန်ထက်လာ၏ကိုတကွင်းလုံးစူညံသွားလေသည်ဒါရင်ကောက်အတင်းသားများမောင်ဝကိုပြေးဖက်ကြသည်မောင်ဝရဲကွာဒါတောင်တညအချုပ်ခံထားလို့နော်ဟုကိုကြီးငွေကအော်ရင်ထခုံလေသည်ခက်လန့်လန့်မှကိုစာကလေးကဘူးကြည့်လန့်ကြည့်သည်တကိုးစီတေးပွဲဖြစ်သွားသဖြင့်ပွဲကပိုးမြန်လာသည်ပိုးပြီးကြည်ကောင်းလာသည်ဒါဝင်းပဲအတင်းကပြန်ဖိလာပြန်ဤတခါတွင်ဒါရင်ကောက်ကိုစီနာတွင်ဘောလုံးကဝဲနေသည်ထောင်းဝမ်းပဲရှည်တဲ့လူတယောက်ညာဘက်မှာလွတ်နေသောလူကိုလှမ်းပေးလိုက်သည်ထိုလူကတအားကြုံကန်လိုက်ညင်းသိသည်ရိတ်ခနဲ့ဝင်လာသောဘလုံးကိုစွန့်စွန့်စားစားတိုင်ပင်ထုတ်ပြီးဖမ်းလိုက်ရသည်မိသည်သူရတွင်
သူ့လက်ထဲမှာမိသည်ကဘောလုံးမဟုတ်ဘောလုံးကံဖက်နဲ့တစ်ဖက်ဂူးဆိုသောအော်တန်းကြီးကြားရသည်ဘောလုံးကပိုက်ထဲရောက်နေသည်ဒိုင်းလူကြီးကဂူးမပေးချင်ဘောလုံးဥပဒေရဖက်နဲ့ကျွတ်ထွက်သွားလျင်ပြစ်တံပေါ်ပေးရသောကြောင့်ဖြစ်သည်မောင်ဝသည်ခြေစွမ်းပြနေ၏မကြာခဏထိုးပေါက်ကစားရာထောင်းဝင်းဘဲနောက်တန်းလူများအလူအလဲကာဝဲနေရသည်ထို့ပြင်မောင်ဝကိုမဲ့ပြီးချနေသည်မောင်ဝမှာကြက်ကောင်းကိုထုသည်ဖြင့်ရဲကတတိပေးထားပြီးဖြစ်သည်ထို့ကြောင့်ပြန်ချလို့မဖြစ်ပန်းသူတို့တည်နေကြသည်ချက်ချီနီချက်ချီနီတဏီယာကဝေါ်လိုက်သည်ချက်ချီနီရဲပေါ်များကြောင်သွား၏ကိုင်းထဲမှာတိခဲ့သူဘောလုံးသမားတရားမြတ်မရှိနောက်နေရမပြီးမသွားပဲနေသည်ချက်ချီနီလာပါအိုးဒီမှာဒီမှာထက်အော်ပြန်သည်ပရိသတ်ထဲကတနည်းအားတွင်စူယုံစူယုံဖြစ်နေ၏ချက်ချီနီများပြေးသွားသည်အေးတယ်များကွာဘောလုံးမွဲကြည့်ကောင်းနေတော့ဝယူးပြန်နေလူကရှိသေးတယ်ချက်ချီနီများကဝယူးပြန်သူကိုပြူစုချရာပြန်သည်မောင်ဝသည်တော်တော်တတ်နိုင်ဆုံးရှောင်ကစားနေသည်မရသူ့ကိုလိလိလိတလို့ဝိုင်းချာချသည်တစ်ခါတွင်ဘောလုံးရှိလို့ရင်နောက်တန်းလူတယောက်ကသူ့ညူတကြီးကိုအသက်လွတ်ကန်ထဲလိုက်မောင်ဝတော်တော်နားသွားသည်ထုံနေထုံနေနဲ့ကိုင်းပြင်းထွက်သွားသည်ကိုကြီးငွေကအပြေးလွှားရောက်လာပြီးမိသည်မောင်ဝကကျွန်တော်ရှောင်းကစားတာပဲမရဘူးဒီကောင်တွေတိတ်တရားလွန်လာပြီနော်ဒီတခါဆိုရင်မလွယ်ဘူးနောက်မှအဆုံးဆုံးနဲ့မိုးကတဲတဲမဲမဲရွာတော့ဘောလုံးဘွဲကလည်းတဲကြီးမဲကြီးပွဲပူကြံလာသည်ပတေးကကန်တင်ပြည့်လေသောဘောလုံးကိုကြော့ကွနဲ့ထောင်းဝင်းဘဲနောက်တန်းလူတယောက်တို့ပြန်ပြီးကောင်းတက်ကြသည်နောက်တန်းလူကကြော့ကွန့်မျက်နှာကိုတတောင်းနှင့်တမိနစ်ကာတိုက်လိုက်သည်ကြော့ကွန့်ပသက်ထဲကသွေးတွေထွက်လာသည်နောက်တန်းလူအဝါခက်ပြခံရသည်ဖိုးနီသည်လည်းရေအိုင်နှင့်ကြနေသောဘလုံးကိုမကန်ဘဲရေကိုကန်တဲ့ဖြင့်တစ်ဖက်ရန်လူကြီးမျက်စီထဲရွှန်စက်တွေဝင်းကုန်သည်ဒိုင်းလူကြီးကဖိုးနီကိုလည်းအဝါခက်ပြလိုက်သည်မောင်ဝသည်နင်းနေနားနေတော့လဲကြိုးစားပန်းစားကစားနေစေပင်ဖြစ်သည်တဖက်နောက်တန်းလူတွေကလည်းမောင်ဝကိုစော်ဖို့အတွက်ချောင်းနေတော့ညံစိန်ကဘောလုံးကိုကန်တင်ပြလိုက်သည်ပွားကြီးရသွားသည်ပတီးနဲ့ပွားကြီးတို့အပိတ်လုပ်ပြီးဘောလုံးကိုတဲလာကြသည်ပတီးတို့စီအာယုံဆိုင်နေကြတော့ဘောလုံးကမောင်ဝစီရောက်သွားသည်မောင်ဝဆွဲပြသည်သူအနီးနားမှာတယောက်သာရှိ၏လိုက်ကသည်မရချင်းမောင်ဝနဲ့မရှင်းနိုင်ဒီတယောက်လွတ်သွားရင်မောင်ဝတယောက်တည်းဆွဲပြပြီးဂိုးတွင်းုံသာရှိတော့သည်ရှင်ပြန်ကြရင်မောင်ဝခြေလက်မြကဆုံးထွက်လာသည်နောက်တန်းလူသည်မမိမကန်းဖြစ်နေမှမောင်ဝခြေတော်မြတ်ကိုတိမ်ကြုံကန်ထက်လိုက်မောင်ဝလဲကြပြီးလိန်ထွက်သွားသည်ချက်ချင်းပြန်ထသည်သူတော်တော်စိတ်ဆိုးသွားပြီကိုထီလျောက်တော့မလို့သူ့ကိုချသောနောက်တန်းလူကိုဘောလုံးဖြင့်တအားပိတ်ခံလိုက်သည်ဘောလုံးကနောက်တန်းလူ၏အဆိုင်တိတ်တိတ်ကိုမှန်သည်ဤကနေတော်ပြီးခွေးချသွား၏ထောင်းမဲ့တဲ့မှာနံပါတ်9မောင်ဝစီပြေးလာပြီးမောင်ဝကိုဆွဲထုတ်သည်မောင်ဝကသူ့လက်ကိုဖမ်းနေပြီးစောင့်တွန်းရာဟတ်ထိုးလဲကြသွားသည်ဒိုင်လူကြီးကတရွှိရွှိမုံရင်ကြေးလာသည်အိတ်ထဲမှအနီးကပြားကိုထုတ်သည်နံပါတ်9ကိုပြသည်မိထွက်တော့နံပါတ်9ကမထွက်ပြီးကက်ပြီးရနေသည်ပရိသတ်ကစူညံစွာအော်ဟစ်နေကြသည်နှစ်ဖက်ဘောလုံးသမားများသည်အချင်းဖြစ်ရာနေရာသို့စူယုံရောက်ရှိလာသည်တစ်ဖက်နှင့်တစ်ဖက်ရန်ဆောင်ကြည့်နေကြ၏ကိုကြီးငွေကိုစားကလေးနှင့်ရဲတပ်ဖွဲ့ဝင်များအရန်မိသက်တပ်ဖွဲ့ဝင်များလည်းရောက်လာသည်မင်းကောင်တွေတိတ်လုံးနေပြီနော်စာကလေးကိုကြီးငွေကခက်တန်တန်ပြောလိုက်သည်ကိုစာကလေးကလည်းသူ့အတွက်ထားသလိုဒိုင်းလူကြီးကသူ့တို့ဘက်မှာမပလိုက်တဲ့ဖြင့်လိတ်ဆုနေသည်လုံးတော့ဘာဖြစ်လဲကွာကိုစာကလေးကပြန်ဩသည်မင်းကဘာကုန်လဲကိုကြီးငွေစီတိုးသွားသည်ဟေးလူတွေခုရဲချက်ကဝေးဟန်သည်မရမင်းတတိရှိရင်စီတိုးခဲ့လေကွာကိုစာကလေးပြောလို့မှမဆုံးခင်ကိုကြီးငွေကကုန်းအုပ်လိုက်သည်ကိုစားကလေးအငိုက်မိသွားသဖြင့်ပလက်လန်လေသည်ကိုကြီးငွေကအပေါ်ကရုတ်တရက်မှုအားလုံးကြောင်းနေသည်ဝင်းမစွဲမိကြကိုစားကလေးကကိုကြီးငွေလေပင်ကိုပြန်ညစ်သည်ကိုကြီးငွေကကိုစားကလေးသပင်ကိုစောင့်ဆွဲသည်နှစ်ယောက်သားရှင်နေပေါ်ထက်မှလုံထွေးနေကြရာပေပွားညစ်ပတ်နေလေသည်နှစ်ဖက်သောပြိတ္တများကဘောလုံးမွေကိုခဏမိသွားပြီးကိုကြီးငွေနှင့်ကိုစားကလေးတို့နှစ်ပန်းမွေကိုကြည့်ပြီးအော်ဟစ်အားပေးနေကြသည်ကိုကြီးငွေကခြခြကိုစားကလေးတဲ့ကွာဟုတ်ပြီစူစူညံ့ညံ့တန်တွေကြောင့်အတန်ချဲ့ဆက်သမားသည်အိမ်ငိုက်နေရာမှလန်နိုးလာသည်သူ့စိတ်ထဲဘောလုံးပွဲပြည့်သွားပြီထင်းနဲ့ကတ်ဆက်တိတ်ခွေတခွေကိုပွင့်လိုက်သည်
ကင်စားဤတချင်တန်ဒီကျေလုံးသွားပြန်လွင်လာသည်မင်းလေးယောက်ျားငါလေးယောက်ျားစွမ်းမေတင်လှုပ်ကြည့်လိုက်လေကိုကြည့်ဝင်နဲ့ကိုစားကလေးတို့ကဘာတပြန်ကြတပြန်တွေ့ဖက်ပြီးလုံထွေနေကြတော့ဘောလုံးပွဲမှာအချိန်စီဖို့15မိနစ်လိုသေးတော့လေတီးပွဲဖြစ်တက်မပြီးပွဲကိုရက်ပြလိုက်ရသည်ကိုကြည့်ဝင်နဲ့စားကလေးတို့ရဲစခန်းမှာတညအိတ်လိုက်ရသည်ထိုးပွဲတွင်အမျက်ထွက်သူကကျော်ကုန်တတောင်နှင့်အတွက်ခံရသဖြင့်နှကန်းကွဲသွားတော့လေခံရကျိုးနှက်ပါပြီသည်အเจ้าမှာရက်ကွက်တစ်ခုလုံးလိုလိုဘောလုံးပွဲကိုရောက်နေချိန်တွင်ကြော်ကွင့်တငယ်ချင်းများကသူ့ကောင်မလေးလှထုံကိုအောင်မြင်စွာပြန်လေခိုးယူနိုင်ခဲ့သောကြောင့်ဖြစ်သည်ယခုအခါတွင်ကြော်ကွင့်နှင့်လှထုံတို့သည်လုံကြုံရာတနေရာမှာရောက်နေပြီးကြော်ကွင့်ဒဏ်ရာကိုလှထုံကယူရစွာပြုစုပေးနေပြီလိမ့်မည်လှထုံကိုသူ့မိဘများကဒီတခါတော့ပြန်ခေါ်သွားနိုင်လိမ့်မည်ဟုတ်ချင်းအဘဲကြောင့်ဆိုတော့သူသည်အသက်ပြေးပြီး၍တည့်ရပင်စွန့်နေပြီဖြစ်တော်ကြောင့်သည်မင်းလူ